မြန်မာနွေခရိုနီကယ်အောက်တိုဘာ18ရက်တွင်စကိုင်းတိုင်းနယ်မြေတဲကတပေးရင်မြို့ PDF တပ်ဖွဲ့တွေတင်းယူရိုဟင်ဂျာဒုက္ခသည်အရေးနဲ့ဘင်္ဂလားဒေ့ရှ်ဂျားပြတ်အစိုးရမူဝါဒရှမ်းမြောက်ဒေသကမြို့သိမ်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးဇူလိုင်နဲ့ဩဂုတ်လအတွင်းမြို့အချို့ကိုမြောက်ပိုင်းလက်နက်ကန်အဖွဲ့တွေကထပ်မံသိမ်းယူခဲ့ချိန်ရခိုင်ပြည်နယ်မှာလည်းမြို့တွေတစ်မြို့ပြီးတစ်မြို့အေးအေးတဲကြားရောက်နေပြီးဆက်လက်တိုက်ပွဲတွေဖြစ်ပွားနေချိန်မှာ2021ခုနှစ်ဆီအာနာသိမ်းပြီးဂါဇကလေးကတူမီနဲ့အခြားလက်လုပ်လက်နက်ငယ်တွေနဲ့ကာကွယ်တပ်ဖွဲ့တွေဖွဲ့စည်းကစစ်ကောင်စီတပ်တွေကိုပျောက်ကြားတိုက်ခိုက်လာခဲ့တဲ့စကိုင်းတိုင်းအောက်ပိုင်းတပဲရင်မြို့ကိုဒေသအလိုက်ဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေက3ရက်ကျော်4ရက်နီးနီးတိုက်ခိုက်ပြီးတော့မြို့တစ်မြို့လုံးကိုသိမ်းယူနိုင်ခဲ့တယ်လို့ကြေညာခဲ့ပါတယ်အခုတင်းယူတဲ့အဖွဲ့တွေတဲ့လက်နက်ကင်ဗန်နက်ဖွဲ့ပူးပေါင်းပါဝင်တယ်လေဗန်နက်ဖွဲ့ကအမျိုးသားညီညွတ်ရေးလက်အောက်ကတပ်ဖွဲ့ဖြစ်ပြီးဗန်နက်ဖွဲ့ကဒေသအလိုက်ဖွဲ့စည်းတဲ့ LBDF လို့ခေါ်တဲ့တပ်ဖွဲ့ဗန်နက်ဖွဲ့ပါဝင်တယ်လေစတဲ့အသေးစိတ်အချက်လက်တွေနဲ့တီးခြားအတည်ပြုနိုင်တဲ့သတင်းတွေတော့မတွေ့ရသေးပါဘူးအေယာဝတီသတင်းဌာနရဲ့သတင်းမှာတော့လက်ရှိတပင်းရင်မြို့တိမ့်တိုက်ပွဲကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝန်ကြီးဌာနလက်အောက်ခံအမတ်၁စစ်ဒီသရွှေဘိုခရိုင်ကုတ်ကဲရေးအဖွဲ့ကုတ်ကဲမှုဖြင့်ရွှေဘိုခရိုင်အတွင်းမှာရှိတဲ့တပ်ရင်းများရွှေဘိုခရိုင်ပကဖတပင်းရင်မြို့နယ်ပကဖဘူတလင်မြို့နယ်ပကဖတို့ပူးပေါင်းဆင်နွှဲနေခြင်းဖြစ်တယ်လို့ဖော်ပြထားတာတွေ့ရပြီးတော့ RFA သတင်းမှာတော့တပင်းရင်မြို့သိမ်းတိုက်ပွဲမှာပါဝင်တဲ့ LPDF အဖွဲ့လို့ဆိုနိုင်တဲ့ဗိုလ်ချာကြီးအဖွဲ့ရဲ့ခေါင်းဆောင်ဖြစ်သူဗိုလ်ချာကြီးကိုဆက်သွယ်မေးမြန်းထားတာကိုဖော်ပြထားတာတွေ့ရပါတယ်တပင်းရင်မြို့သိမ်းတိုက်ပွဲနဲ့ပတ်သက်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကတော့သတင်းထုတ်ပြန်တာမတွေ့ရသေးပါဘူး။ဇာနာသိမ်းပြီးလာအနေငယ်အကြာ2021ခုနှစ်နှစ်လယ်မတိုင်ခင်ကတည်းကစစ်ကောင်စီတပ်တွေကိုလက်နက်ကင်နီးလန်းနဲ့ဖြုတ်ချဖို့ကိုထူကိုထလှုပ်တဲ့နဲ့လက်လုံမိုင်းလက်လုံစိန်ပြောင်းတို့လိုလက်နက်တွေနဲ့စတင်ပြီးဒေသအလိုက်ကာကွယ်ရေးတပ်ဖွဲ့တွေဖွဲ့စည်းခဲ့တဲ့စကိုင်းတိုင်းဟာစူးစီးမှုအားနည်းချက်နဲ့စစ်ရေးအရာအမိန့်တစ်ခုတည်းအောက်မှာလှုပ်ရှားနိုင်မှုအားနည်းတာကြောင့်ကျေးရွာအလိုက်မြို့နယ်အလိုက်ဒီကြားစီရက်တီနေကြတဲ့ကာကွယ်ရေးတပ်ဖွဲ့တွေအများအပြားထွက်ပေါ်လာတဲ့ကြေပြန်းတဲ့ဒေသကြီးတစ်ခုလည်းဖြစ်ပါတယ်NUG အနေနဲ့တော့ရခိုင် NLD လွှတ်တော်ကိုယ်စားလှယ်တွေနဲ့ NLD ပါတီတာဝန်ခံတွေကိုအခြေပြုပြီးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့တွေကိုဖွဲ့စည်းခဲ့တာတွေ့ရပါတယ်။ဒါ့ပေမဲ့ကြေးရွာအလိုက်ဒါမှမဟုတ်မြို့နယ်အလိုက်ဒီကြားလက်နက်ကင်အဖွဲ့တွေလည်းခုချိန်ထိရှိနေကြဆဲလှုပ်ရှားနေကြဆဲပဲဖြစ်ပါတယ်။စကိုင်းတိုင်းအထက်ပိုင်းကကောလင်းမြို့ကို NUG လက်အောက်က PDF တပ်ဖွဲ့တွေကရခိုင်နှစ်နှောင်းပိုင်းနိုဝင်ဘာလမှာတင်းယူခဲ့ပြီမဲ့လေတလားကျော်အကြာမှာစစ်ကောင်စီလက်ထဲပြန်လည်ကျရောက်ခဲ့ရတဲ့အနေအထားဖြစ်ပါတယ်အဲ့ဒီနောက်စကိုင်းတိုင်းအလဲပိုင်းမုံရွာမြို့နယ်ခရိုင်နဲ့ထိဆက်ဆက်ဆက်နေတဲ့တပဲရင်ရမပင်ကဏီရေဦးဒဇဲကံဘလူစတဲ့မြို့တွေတင်းယူတဲ့တိုက်ပွဲတွေဆင်နွှဲတာမတွေ့ခဲ့ရပဲယခုအခါတပဲရင်မြို့သိမ်းတိုက်ပွဲကိုပြန်လည်တွေ့မြင်ရတာပါစကိုင်းတိုင်းအထက်ပိုင်းကအချို့သောမြို့တွေမှာတော့ကြံခိုင်ရေးပါတီထောက်ခံသူတွေနဲ့ပြည်သူ့စစ်ဖွဲ့စည်းကလက်နက်တပ်ဆင်ပေးထားပြီးတော့ကြေးရွာတွေနဲ့မြို့တွေကိုကာကွယ်စီပါတယ်။ကံဘလူ၊ကျွန်းလှတို့လိုမြို့တွေမှာပြည်သူ့စစ်နဲ့စစ်ကောင်စီတပ်တွေပူးတွဲလှုပ်ရှားကြပြီးတော့ PDF တွေအနေနဲ့အခြေစိုက်ဖို့မလွယ်ကူတဲ့ဒေသတွေလည်းဖြစ်ပါတယ်။ယခုသတင်းသုံးသပ်ချက်ရေးသားချိန်မှာပဲတပင်းကြီးမြို့ကိုစစ်ကောင်စီဘက်ကစစ်ကြောင်းထိုးတာ၊လေကြောင်းပစ်ကူနဲ့ချင်းကပ်လာနေပြီးတော့မြို့အစွန်ကနေရာအချို့ကိုစစ်ကောင်စီတပ်တွေကပြန်လည်နေရာနေတဲ့အကြောင်းရေးသားထားတာပါစစ်ကောင်စီအနေနဲ့ရှမ်းမြောက်ရခိုင်နဲ့ကချင်ပြည်နယ်တို့လိုဒေသတွေမှာစစ်မျက်နှာကိုကြေကြေပြန့်ပြန့်ဖွင့်တိုက်နေရချိန်မှာသခိုင်းမကွေးတို့လိုဒေသတွေမှာစစ်ကိုအင်အားများများဆဆမပို့နိုင်တဲ့အနေအထားကိုတော်လည်းလက်နက်ကန်အဖွဲ့တွေကအခွင့်အလမ်းကောင်းတစ်ခုအဖြစ်နဲ့စတင်တိုက်ခိုက်မှုပေါ်ဆောင်လာတဲ့သဘောလည်းဖြစ်ပါတယ်တဖက်မှာလည်းသခိုင်းတိုင်းရဲ့ပထဝီနေမြေအနေအထားကမြေပြန့်လွင်ပြင်ဖြစ်ခြင်းကတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်တွေစီစစ်ကူလမ်းကြောင်းမလာနိုင်အောင်ဖျက်တောက်ဖို့ PDF တပ်ဖွဲ့တွေအနေနဲ့သိမ်းယူထားတဲ့မြို့ကိုဝိုင်းပက်ထိန်းချုပ်နိုင်ဖို့ပထဝီအနေအထားအရအခက်အခဲနဲ့စဉ်ခေါ်မှုလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ရှမ်းမြောက်ဒေသကမြို့တွေလိုတောတောင်ထူးထပ်ပြီးဝင်လန်းထွက်လန်းတစ်ခုသို့မဟုတ်နှစ်ခုသာရှိတဲ့မြို့တွေအနေနဲ့တော့မြို့ကိုသိမ်းယူပြီးတဲ့နောက်ထိန်းချုပ်ရလွယ်ကူပေးမယ်လေ။မြေပြန့်ဒေသတောတောင်ထူထပ်ခြင်းမရှိတဲ့လွင်ပြင်ဒေသတွေမှာတမယိုးကျစစ်တိုက်ဖို့လူလက်နဲ့အမျိုးမျိုးလိုအပ်မှလည်းဖြစ်ပါတယ်။ဒီအနေအထားတွေကိုစမ်းစစ်ကြည့်မယ်ဆိုရင်စစ်ကောင်စီအနေနဲ့မြို့ကိုပြန်လည်သိမ်းယူဖို့ထိုးစစ်ဆင်တာကို PDF LPDF တပ်ဖွဲ့တွေအနေနဲ့ပြင်းပြင်းထန်ထန်ကုကံကာကွယ်ရမယ့်အနေအထားမျိုးလည်းဖြစ်နေမယ်လို့မှန်းဆရပါတယ်။
ဒီကနေ့အဖို့အခြားအကြောင်းအရာတစ်ခုကတော့အောက်ဂုတ်လ9ရက်နေ့ကနိုင်ငံရဲ့အာဏာအရှိဆုံးဝန်ကြီးချုပ်ထုတ်ထွက်လာတင်ပြီးနိုင်ငံပြင်ပကိုတင်းရှောင်သွားခဲ့ရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့ရိုဟင်ဂျာအရေးကိုဂရုစိုက်ဆောင်ရွက်မယ်လို့ဘင်္ဂလားဒေ့ရှ်ပြည်သူကိုပထမဆုံးမူဝါဒရေးရာမိန့်ခွန်းပြောချိန်မှာထည့်သွင်းခဲ့တယ်လို့သတင်းတွေမှာဖော်ပြထားကြပါတယ်။နိုင်ငံ၏မုံတိုင်းထန်နေတဲ့အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့ခုနှစ်ကျော်ရှစ်နှစ်နီးပါးမြန်မာနိုင်ငံဘက်ကတင်းရှောင်လာခဲ့တဲ့ရိုဟင်ဂျာဒုက္ခသည်တွေကိုလက်ခံထားခဲ့တာဖြစ်တယ်လို့လက်တလောတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့ဘင်္ဂလားဒေ့ရှ်နဲ့မြန်မာနယ်စပ်ကမောင်တော်ဘူဒီတောင်မြို့နယ်တွေကထပ်မံတင်းရှောင်လာတဲ့သူတွေကိုလက်ခံမဲ့ကိစ္စလဲရင်ဆိုင်နေရတာဖြစ်ပါတယ်။ပြုတ်ကျသွားတဲ့ဝန်ကြီးချုပ်ဟာဆီနာလက်ထက်မှာဒုက္ခသည်တွေအနေနဲ့ပညာသင်ကြားခွင့်နေရာချင်းချင်းတည်းကျက်သိပြီးတော့နှစ်ရှည်လာများနေထိုင်ရတဲ့ဒုက္ခရိုဟင်ဂျာလက်နက်ကန်အဖွဲ့အစည်းတွေကဒုက္ခသည်တွေအပေါ်ပြန်ပြီးဆွဲတာတပ်ဖြတ်တာအနိုင်ကျင့်တာတွေကိုလုံလောက်စွာအကာအကွယ်မပေးနိုင်ခဲ့ပေမယ့်ထွက်ပြေးတင်းရှောင်လာသူတွေကိုလက်ခံထားပြီးတဲ့အခြေခံသဘောထားတော့ရှိနေခဲ့တာဖြစ်ပြီးအခုအစ်စ်တာဝန်ယူတဲ့ဂျားပြတ်အစိုးရလက်ထက်မှာဒီမူဝါဒထက်ပိုမိုကောင်းမွန်တဲ့မူဝါဒမျိုးပေါ်ထွက်လာမလားသို့မဟုတ်ဆုပ်ယုပ်သွားနိုင်သလားဆိုတာတော့စောင့်ကြည့်ရအောင်မဲ့အနေထားလေးဖြစ်ပါတယ်။လက်တလုံးမှာတော့မြန်မာနိုင်ငံရခိုင်ပြည်နယ်ဘက်မှာပြင်းထန်တိုက်ခိုက်မှုတွေကြားကအသက်ဘေးအထွက်ရှောင်တိန်သူတွေလွယ်လွယ်ကူကူဖြတ်ကျော်ဝင်ရောက်မလာအောင်လုံခြုံရေးတွေရခင်ထက်၅ဆလောက်ပိုတိုးမြင့်ချထားတယ်ဆိုတဲ့သတင်းတွေနေဆက်မှာနေထိုင်နေသူတွေထံကကြားသိနေရတာဖြစ်ပါတယ်ခင်ဗျာ။